Minglaba, Myanmar Data Science Ma, Chuzu Bare, General Data Science, Statistics for Data Science Series Ma, Saturday Lame, Tingala, Chang Yagaro, Confidence Intervals, Pipare, Tini Tingalama, General Confidence Intervals, Pale, Lilama, Pipare, Tini Tingalae, Diga, Uejaga, General Sampling, Pilotan Yama, Sampling Errasura, Babales, Concept, the Podia Jang, General, Timbiama, Pipare, Every now, general confidence intervals are bale, naleo, shinema, pipare. Tabi confident levels are bale, general lilame. Nasomaro, general lilagere, confidence intervals go. Ramure, chedri, barile, general chibame. To the pin, ramure, chenine, piomesu, nechechibare, the checka, variation of the population, pipi, now the checka, sample size, pipare. So, these are galonia. Same pinane, mayeni busu, show to the ari. Pawanello, timi usa, ဒီစကလုံးနေရဲ့နောက်ွယ်မှာရှိတဲ့သဘောတရားဟာတေချာအယုံစုဆိုင်ပြီးလေ့လာမယ်ဆိုရင်အင်မတန်လွယ်ကူတာကိုကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်။ကောမော်ဥစွာကျွန်တော်ဆမ်ပလင်းအဲရာပါလေလေ့လာပါမယ်။နော်ဒီသဘောတရားကိုနားလည်ထားဖို့အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီကပေါပူလေးရှင်းတစ်ခုရှိတယ်ဆိုရင်ကျွန်တော်တို့ဒီအဲ့ဒီပေါပူလေးရှင်းကိုတိုင်းထွားဖို့အတွက်ဆမ်ပယ်
တယ်ဒါဒီ population ဖြစ်ပါတယ်အဲ့ဒီ population မှာသူရဲ့ mean ရှိမယ်ဆိုကြပါဘူးเนาะအဲ့ဒီ population ရဲ့ mean ရှိမယ်ကျွန်တော်တို့ sampling error ဆိုတာဘာလဲဆိုတော့လေအဲ့ဒီ population နဲ့မှာရှိတဲ့ means ဖြစ်မယ် standard deviation ဖြစ်မယ်ကျန်တဲ့ statistics လို့ခေါ်တဲ့စည်းရင်းအင် parameters တွေရှိမယ်เนาะအဲ့ဒီအချက်အလက်တွေရဲ့တခါကျွန်တော်တို့ဒီ sample ပေါ့เนาะဒီ sample s1 s2 เนาะအဲ့ဒီ samples တွေရဲ့စည်းရင်းအင်အချက်အလက်တွေရှိမယ်เนาะ statistics အချက်အလက်တွေရှိမယ်ဒီအချက်အလက်တွေဒီကျွန်တော်တို့ sample ရဲ့အချက်အလက်တွေဖြစ်တယ်เนาะဒီကောင်ဒီ population ရဲ့အချက်အလက်เนาะဒါဒီ samples ရဲ့အချက်အလက်တွေဖြစ်တယ်ဆိုတော့ sampling error ဆိုတာဘာလဲဆိုရင်အဲ့ဒီ population ရဲ့ statistics နဲ့ sample ရဲ့ statistic ချာနာမှုဖြစ်ပါတယ်เนาะဥပမာအနေနဲ့ population ရဲ့ mean ရဲ့ sample mean ရဲ့နှစ်ခုရဲ့ချာနာချက်ကိုကျွန်တော်တို့ sampling error လို့စည်းရင်းပညာမှာခေါ်ပါတယ်အမှန်တကယ်တော့ဒီစည်းရင်းပညာမှာအခေါ်အဝေါ်တွေဟာညပြပြီးတော့မရင်းနှီးတဲ့သူတွေအတွက်ရှုပ်ထွေးစရာအခေါ်အဝေါ်တွေเนาะအဲ့လိုမျိုးတူမယောင်အောင်နဲ့မတူတလို့လို့အဲ့လိုမျိုးအင်္ဂလိပ်စာအခေါ်အဝေါ်တွေကိုကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်ဒါပေမဲ့ဒါတွေဟာကြောက်စရာမဟုတ်ပါဘူးကျွန်တော်လေ့လာမယ်ဆိုရင်တစ်ခါတစ်ချိန်တစ်ခါပဲအချိန်ပေးပြီးသဘောပေါက်တဲ့အထိconcept ကိုနားလည်အောင်လေ့လာမယ်ဆိုရင်နောက်တစ်ခါဒီစကားလုံးတွေကိုဘယ်လောက်ပဲအချိန်ဖန်များများတွေ့တွေ့ကျွန်တော်တို့သဘောတရားဒီအတူတူပဲဖြစ်ပါတယ်ဆိုလိုချင်တာ sampling error ကိုအလွယ်နဲ့ပြောမယ်ဆိုရင်ကျွန်တော်တို့ population ရဲ့စည်းရင်းအချက်လက်ဒီ sample စည်းရင်းအချက်လက်နဲ့ကွဲပြားမှာတည်ကြပါတယ်เนาะလောကထက်တူကြီးဖြစ်ဖို့ဆိုတာမလွယ်ပါဘူးဒီအတွက်အဲ့လိုမျိုးမတူညီတဲ့เนาะ population နဲ့ sample နှစ်ခုကြားကွဲပြားခြားနှက်ချက်စည်းရင်းအချက်လက်တွေကိုကျွန်တော်တို့ sampling error လို့နားလည်ထားလို့ရပါတယ်ကောင်းပါပြီအခု confidence interval ဆိုတာပါလေကျွန်တော်တို့လေ့လာပါမယ်ဒီစကားလုံးကိုကျွန်တော်တို့ statistics ကိုလေ့လာနေတဲ့သူတွေအချိန်ခံများစွာကြားရလိရှိတဲ့စကားလုံးဖြစ်ပါတယ်เนาะသူကအင်မတန်ပဲ popular ဖြစ်တဲ့စကားလုံးတစ်ခုဖြစ်ပါတယ်သူ့ရဲ့အဓိက idea ကဘာလဲဆိုရင်ကျွန်တော်တို့ကဆိုတာပါဆိုကျွန်တော်တို့မေးခွန်းတစ်ခုမေးတယ်เนาะ what is the average income ပြည်မြဝင်ငွေเนาะ city area မှာနေတဲ့လူတွေရဲ့ပြည်မြဝင်ငွေဒီဘယ်လောက်ရှိပါသလဲလို့ကျွန်တော်တို့မေးခွန်းတစ်ခုမေးတယ်ဆိုကြပါဆိုဒါဒီကျွန်တော်တို့ရဲ့statistical interest เนาะ question တခုဖြစ်ပါတယ်เนาะမြို့ပြလူကြီးရဲ့ average ဝင်ငွေဘယ်လောက်ဖြစ်လဲဆိုတော့ဒါမျိုးမေးခွန်းကျွန်တော်တို့ဖြေမယ်ဆိုရင်အတိအကျကျွန်တော်တို့နေနဲ့ဆိုကြပါဘူးပြည်မြမြို့ပြလူဒန်စာရဲ့ပြည်မြဝင်ငွေဒီတစ်လကို5သိန်းရှိပါတယ်ဒီလိုဆိုရင်ကျွန်တော်တို့ကအဖြေကိုဒုံးတီးပေးတယ်လို့ဖြစ်နေပါတယ်ဒီလိုအဖြေပေးခြင်းဒီစည်းရင်းပညာအရသတိထားရမယ်အဖြေမျိုးဖြစ်ပါတယ်ဖြစ်နိုင်เนาะကျွန်တော်တို့ဥပမာဆိုကြပါဦး population နဲ့ mean ဆိုရင် equals to ဆိုတဲ့စကားလုံးမျိုးကိုကျွန်တော်တို့ don't လို့ပြောပါတယ်သူကမသုံးသင့်ပါဘူးလို့ပြောပါတယ်เนาะအဲ့ဒီ equal to ဆိုပြီးတော့တခါလေကျွန်တော်တို့အုတ်ဖြတ်ကြီးမြို့နေလူလန်းသားရဲ့ပြည်မြဝင်ငွေဒီတစ်လ5သိန်းဖြစ်ပါတယ်ဆိုပြီးတော့ဓာတ်ရိုက်အဖြေပေးတာတက်ကျွန်တော်တို့ဒီ is between ဘလောက်နဲ့ဘလောက်เนาะဘလောက်နဲ့ဘလောက်ကြားမှာရှိပါတယ်ဆိုတဲ့အချက်မျိုးကိုသာပြုလုပ်သင်တယ် do လို့စင်ပညာရှင်တွေကအကြံပြုတာမျိုးတွေရှိပါတယ်ဒါဟာတကယ်လည်းလက်တွေ့ဆံပါတယ်ဆိုကြပါဆိုကျွန်တော်တို့ဒီ5သိန်းရှိတယ်လို့တိုက်ရိုက်ပေးရမယ်အစားနော်ဆိုကြပါဆိုကျွန်တော်4သိန်းခွဲကနေ5သိန်းခွဲအထိရှိရဲဆိုတော့ range တကူကိုပေးပါတဲ့နော်ဒါမျိုး range တကူကိုပေးမယ်ဆိုရင်ကျွန်တော်တို့အဲ့လိုမျိုးပေးတဲ့သဘောတရားကို
general confidence interval လို့ခေါ်ပါတယ်ကျွန်တော်တို့ဒီ discrete value ဖြစ်တယ်เนาะ၅သိန်းဖြစ်တယ်ဆိုယတိပြပြောရမှာမဟုတ်ပဲ၄သိန်းခွဲကနေ၅သိန်းခွဲအထိရှိဖို့အတွက်ငါဟာယုံကြည်မှုเนาะ confidence ဆိုတာယုံကြည်မှုယုံကြည်မှု intervals ဒီဒီတစ်ခုနဲ့ဒီတစ်ခုကြားမှာရှိတယ်ဆိုတော့ကျွန်တော် range ကိုပဲပေးလိုက်တာဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့အဖြေဟာတကယ်တမ်း population ရဲ့ data ကိုဆွဲထုတ်ကြည့်မယ်ဆိုရင်เนาะကျွန်တော်မှမဆိုကြပါဘူးဝင်ဝင် graph 2ရှိတယ်ဆိုရင်ဒီ data ကိုဆွဲထုတ်မယ်ဆိုရင်ဒီကြားထဲမှာကြားရောက်ဖို့အတွက်အခွင့်အရေးပုံမှုများပြမှာဖြစ်ပါတယ်ယတိပြတိဖြစ်ဖို့ဆိုတဲ့အခွင့်အရေးဒီဟာနဲ့ရှင်နေမှာဖြစ်ပါတယ်ဒါ confidence interval ရဲ့အဓိကသဘောတရားဖြစ်ပါတယ်ကောပြီး confidence interval လို့ပြောမယ်ဆိုရင် confidence level ဆိုတာပါလေကျွန်တော်တို့နားလည်ထားလို့ပါတယ် levels နဲ့ interval မတူပါဘူး confidence levels ကိုကြာတော့ percentage နဲ့ကျွန်တော်တို့ပြောပါတယ်ဆိုလိုချင်တာကကျွန်တော်တို့မှာconfidence interval တကူဆိုရင်သူ့ရဲ့ confidence level ဒီ90ရာခိုင်နှုန်းတည်ကြတာလား confident ရှိတာလားเนาะ95ရာခိုင်နှုန်း confident ရှိတာလား99ရာခိုင်နှုန်း confident ရှိတာလားဆိုပြီးတော့မိမိကိုယ်ကိုဘယ်လောက်အထိเนาะကိုယ်ခံမှန်းလိုက်တဲ့အရာကိုပေါ်မှာဘယ်လောက်အထိယုံကြည်မှုရှိလဲဆိုတဲ့ level ကိုကျွန်တော်တို့ confidence level လို့ခေါ်ပါတယ် percentage sign နဲ့ပြပါတယ်ကျွန်တော်တို့ရဲ့စိတ်ဝင်စားတဲ့မိကွန်းဖြစ်တဲ့မြို့နေလူတန်းသားရဲ့လစဉ်เนาะပြန်ပြဝင်ပြီဘယ်လောက်လဲဆိုရင်မေကင်မျိုးဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ experiments လို့ခေါ်တဲ့ကျွန်တော် sampling တွေပြုလုပ်ပြီးတော့အဲ့ဒီ sampling ပေါ်ကနေကျွန်တော်တို့ယုံကြည်မှုအပြင် confidence level 90ရာခိုင်နှုန်း95ရာခိုင်နှုန်း99ရာခိုင်နှုန်းအစရှိသဖြင့်ကိုယ့်ရဲ့သိကြမှုအတိုင်းတာကိုသတ်မှတ်ပြီးတော့အဓိက population နဲ့ဘယ်လောက်ထိကိုက်ညီလဲဆိုတာကိုကျွန်တော်တို့ match လုပ်ကြည့်လို့ရပါတယ်ဆိုတော့ confidence interval လို့ပြောရင်တန်ဖိုးအပြင်ဟလာလာတာဥမာဝင်ွေတန်ဖိုးအပြင်၄သိန်းခွဲရနေ၅သိန်းခွဲရှားမှာရှိဖို့အတွက်90ရာခိုင်နှုန်းယုံကြည်မှုရှိတယ်95ရာခိုင်နှုန်းယုံကြည်မှုရှိတယ်အဲ့ဒီယုံကြည်မှုရှိတယ်ဆိုတာကို confidence interval လို့ခေါ်ပြီးเนาะ confidence interval เนาะ d range ရှားမှာရှိမယ်ဆိုတာယုံကြည်တာကို confidence interval လို့ခေါ်ပြီးဘယ်လောက်ရာခိုင်နှုန်းဒီယုံကြည်လဲဆိုတာကိုကျွန်တော်တို့ confidence level လို့ခေါ်ပါတယ်ကောက်ပါပြီခု confidence interval ရဲ့ width ကိုအနည်းငယ်ရှင်းပြပါမယ်အခုနောက်ဥပမာမှာဆိုရင်ကျွန်တော်ပြီးခဲ့တယ်ဟလား၄သိန်းခွဲကနေ၅သိန်းခွဲတခါကျွန်တော်တို့ရဲ့ confidence level ဒီသူဖြစ်နိုင်တာလည်းအများကြီးပဲ၃သိန်းခွဲကနေကျွန်တော်တို့၇သိန်းခွဲဟောဒါမျိုးလည်းဖြစ်နိုင်တာပဲဟုတ်တယ်မလားတခါ၃သိန်းခွဲကနေကျွန်တော်၆သိန်းခွဲဒါမျိုးလည်းဖြစ်နိုင်တာပဲဆိုတော့သူ့ရဲ့ width ဒီ wider လို့ခေါ်တဲ့ကျယ်တာဖြစ်နိုင်လို့ narrower ဆိုပြီးတော့ဒါမျိုးကျင်းတာเนาะ range အဖြစ်ဆိုကြပါစို့ကျွန်တော်တို့၄သိန်း၈တောင်းပါနေ၅သိန်း၂တောင်းเนาะဒါမျိုး range အားဖြင့်တူရလဲရှိနိုင်ပါတယ်ဆိုတော့ဘယ်အချက်တွေအားတဲ့ဒီ width လို့ခေါ်တဲ့ဒီ confidence interval ရဲ့เนาะ width ကို define လုပ်မယ်ပေါ့เนาะတတ်မှတ်လဲပေါ့အဲ့ဒါကိုကျွန်တော်တို့ကြည့်မယ်ဆိုရင်အချက်နှစ်ချက်တွေ့ရပါတယ်ပထမဆုံးအချက်က population နဲ့ variation ဖြစ်ပါတယ်နောက်တစ်ချက်က sample size ဖြစ်ပါတယ်ကျွန်တော်အခုဒီတစ်ချက်ချင်းစီကိုလေ့လာပါမယ်လေ့လာမယ်ဆိုရင်ကျွန်တော်တို့ intervals ရဲ့ width ကိုပါတော့ဒီချက်တွေကအဓိကလွှမ်းမှုလဲဆိုတာနားလေသဘောပေါက်မှာဖြစ်ပါတယ်ကောက်ပါပြီအခု variation in population ဆိုတာကိုကျွန်တော်တို့လေ့လာပါမယ်အကယ်၍ကျွန်တော်တို့ရဲ့ population เนาะ main data set population မှာ higher variation ကွဲပြားမှု variation ဆိုတာကွဲပြားတာပါအခုဒီမှာပြထားတယ်ဆိုရင်ဝင်ဝင်ဒါသည်အစမတန်ချမ်းသာပြီးတော့ဒါသည်အစမတန်ဝင်ဝင်နည်းပါတာကိုညင်တာအောင်เนาะအကြည့်အသေးနဲ့ပြထားပါတယ်အဲ့လိုမျိုးကျွန်တော်တို့ရဲ့population မှာ variation ပမာဏဒီ higher များမယ်ဆိုရင်ကျွန်တော်တို့အဲ့ဒီ variation ကနေဆွဲထုတ်လိုက်တဲ့ sample မှာလည်းဘာဖြစ်နိုင်လဲဆိုတော့ higher variation တွေဖြစ်နိုင်ပါတယ်ဒါရှင်းပါတယ်เนาะမူရင်းကောင်းမှာအမိတူကောင်းမယ်ဆိုတဲ့သဘောတရားဖြစ်ပါတယ်ကျွန်တော်တို့ရဲ့ population မှာ variation တွေဖြစ်နေမယ်ဆိုရင်ကျွန်တော်တို့ sample ဆွဲထုတ်မယ်ဆိုရင်လည်းအဲ့ဒီ samples မှာ variation တွေများနိုင်ပါတယ်အဲ့ဒါကြောင့်ねကျွန်တော်တို့ဒီကနေခံမှန်းမယ်ဆိုရင်เนาะကျွန်တော်တို့ရဲ့ confidence interval ဆိုရက်ဟာကလည်း wider ပုံမူကြီးနိုင်ပါတယ်တဲ့เนาะအဲ့တော့ sample တဲမှာเนาะ variation ဘာကြောင့်များတာလဲဆိုရင်ကျွန်တော်တို့ population မှာ variation များလို့ဖြစ်ပါတယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့အဲ့ဒီ samples ကနေအဲ့ဒီ population ကိုခံမှန်းဖို့အတွက်ကျွန်တော်တို့ရဲ့ခံမှန်းချက် intervals ကလည်းများမှာဖြစ်ပါတယ်ဒါသဘာဝကြပါတယ်เนาะတခါ population မှာ lower variation ဆိုတော့ကျွန်တော်တို့ရဲ့ဒီ population ဒီ wing weightကွာချမ်းကတိတ်မရှိဘူးเนาะကျွန်တော်တို့အဲ့ဒီထဲကနေ sample ဆွဲထုတ်လိုက်မယ်ဆိုရင်လေဒီ sample စီကျွန်တော်တို့ population ကိုအနည်းဆက်ဆုံးရည်ညွှန်းနိုင်တယ်လို့ကျွန်တော်တို့ခံမှန်းကြည့်လို့ရပါတယ်။
Tasuin general samples male, the jabo, variation, nepama pipare. Eridu, general samples cani, population of piane kamene kajai, confidence intervals, the name of pipare. So the na pupiro, nizet, hala, confidence interval, tambu, general yashima pipare. Dilusui, confidence interval, widane, neruau, population ye. The border of our no population and matichi variation the blue bonam you flow mules rau, shilling below, you tavare. Come on, now to check up palace or sample size pipare. No, if you take smaller sample, a cave general sample a nangeve, you may assume general sample ma information to a chelet, nene papa, papa, dashima, general matalo g samples here, a hematron. နည်းနည်းလေးပဲเนาะဒီစိတ်ပိုင်းလေးပဲကျွန်တော်ခွဲထုတ်ပြီးယူမယ်ဆိုရင်ကျွန်တော်တို့ population ကို larger sample sample များများကျွန်တော်ယူလိုက်တယ်เนาะအရေအတွက်အဖြစ်ကျွန်တော် sample များများထုတ်ယူမယ်ဆိုရင်တဲ့တေးကြတာကကျွန်တော်တို့ရဲ့ confidence interval ဒီလေနည်းမှာဖြစ်ပါတယ် No, range ayanine, general, neneve, quaham, shimelu, sulura, chipare. Did the body out, now lame thing and that, general confidence intervals would decay, let we, chadwa pisui, pomu, shilendoa, nalema, chipare. Lolo de maro, general confidence interval, the range sure, a pine chart to cook dragu, kamana pipi, every range, a ne miadi, population, a variation, look correct, population ma hala. ကွဲပြားချာနာမှုမတူညီမှုတွေเนาะများပြားနေသလားအဲ့လိုများပြားနေတယ်ဆိုရင်အဲ့ဒီများပြားတဲ့အလျောက်ဒီကျွန်တော်တို့ ခံမှန်းနိုင်မှာဖြစ်ပါတယ်เนาะဒီနေ့သင်ခန်းစာကိုကျွန်တော်ဒီကုန်းချုပ်မယ်ဆိုရင်sampling error ပါလေကျွန်တော်ပြောခဲ့ပါတယ်sampling error ဆိုတာကျွန်တော်တို့ population ရဲ့ statistic ရဲ့အဲ့ဒီ population ရဲ့ခွဲထုတ်လိုက်တဲ့เนาะ sample ရဲ့ statistic နှစ်ခုခြားနာချက်ပါเนาะဒီနှစ်ခုဒီမတူပါဘူးအဲ့ဒီမတူညီတဲ့ခြားနာချက်ကိုကျွန်တော်တို့sampling error လို့ခေါ်ပါတယ် confidence interval ဆိုတာကျွန်တော်တို့အဖြေတစ်ခုကို confidence interval range ကို လွှမ်းမိုးတဲ့အချက်နှစ်ချက်ရှိပါတယ်เนาะပထမတစ်ချက်က population ရဲ့ variation ဖြစ်ပါတယ် population မှာဟိုမှာဝင်ဝေခံမှန်းတာဆိုရင်ဆင်းရဲချမ်းသာဟဟမညီမြမှုကြီးထွားမယ်ဆိုရင်ကျွန်တော်တို့ခံမှန်းမှုပါလဲ range ကြီးထွားမှာဖြစ်ပြီးကျွန်တော်တို့ဆွဲထုတ်လိုက်တဲ့ population အကြောင်းကိုနည်းနည်းပဲသိတဲ့အတွက် မှန်ကန်မှုဆိုရင်ကျွန်တော်တို့ range ကိုကြည်ကြည်ယူပြီးခံမှန်းမှသာလေးမှန်ကန်မှဖြစ်ပါတယ်အဲ့ဒီအတွက် sample size ဒီလေကျွန်တော်တို့ confidence intervals ရဲ့ width ကိုလွှမ်းမိုးတယ်လို့နားလည်လို့ရပါတယ်ဒီလိုဆိုရင် confidence interval ပါလေပဲအချက်တည်းဒီ confidence interval ကိုလွှမ်းမိုးမယ်ဆိုတာသဘောပေါက်ပြီလို့ယူဆပါတယ်နောက်လာမယ့်သင်ခန်းစာမှာကျွန်တော်တို့ confidence interval တွေ့ထုတ်မှုတွေကိုလေ့လာပါမယ်သင်ချာတွေ့ချက်မှုတွေပါဝင်မှာဖြစ်ပ